ဒီຫນွေဥတော်လည်း29လတာကာလအတွင်းမှာဟိုမနေ့ကပြောခဲ့တယ်လို့2000နီးပါဒါသေဆုံးသွားပြီ1000နီးပါစီရီယံလောက်လာတယ်စစ်တပ်မှာကတဏှာကံပြီးစစ်တပ်နိုင်တဲ့အင်အားဟာအလုံးအမတန်မှနည်းပါလာတယ်ပယုတ်လုံးလိုပဲကြာလေကြာလေလုံးမပါလေဖြစ်လာတယ်ဒီကနေ့လည်းပဲဘဘုံတို့ဒါတန်လင်းမြို့မှာထူထူဆန်းဆန်းစစ်သားချင်းချင်းပြစ်ခတ်တာစစ်တပ်ကကိုးလောင်းတည်သွားတယ်အဲ့ဒီကိုးလောင်းထဲမှာဘူတယောက်ပါတယ်တဲ့ဘူကြီးအစင်တယောက်ပါတယ်ဆိုတော့အခုအချင်းချင်းနေပြန်စော်ကုန်ကြပြီစစ်တပ်ကထွက်ပြေးကျင်တဲ့သူတွေများလာပြီပေးမှာကြောက်လာပြီဩစီရီယံလောက်ကုန်ပြီအလင်းဝင်ကုန်ပြီထွက်ပြေးကုန်ပြီအခုလည်းပဲတန်လဲပါအချင်းချင်းပြစ်ကုန်ပြီဟုတ်လို့ကိုးလောင်းဆိုတဲ့ပမာဏနဲ့တာမဟုတ်အဲ့ဒီမှာဘူကြီးတယောက်ပါတယ်ဆိုတော့ဘုံလူပြည်သူကတော့ပြစ်စရာမလိုဘူးဒီစစ်ခွေးတွေဟာသူ့အာကုသူကံနဲ့သူ့ကိုသူတို့အကျိုးပေးဖို့အချိန်တန်လာပြီလေစစ်တပ်ကမျိုးပြုတ်ဖို့အတွက်အချိန်တန်လာပြီသူတို့အာကုသူတွေမကြခင်ပြန်လှည့်ပြီးတော့ဘုံလူခံစားရတော့ပါပဲဘုန်းတို့နောက်တစ်ခုကအခုစစ်ကောင်စီကိုတိုက်ခိုက်ဖို့အတွက်တရုံအကောင်စားကြီးတီထွင်နေပြီကိုထယ်ကြီးမားတဲ့တရုံနေပေါ့အဲ့ဒီတရုံနေမှာ60မမကြီး80တင်မမကြီးတဲဆောင်နိုင်ပြီးတော့ပြစ်မှတ်ကိုတိတိကျကျပြစ်နိုင်တဲ့ဒရုန်းนี่ပေါ့အဲ့ဒါအရန်ကောင်းနေဘုံတို့အဲ့ဒီဒရုန်းนี่ကိုအခု IUG ကစစ်ကောင်စီရဲ့လေတပ်ကိုခြေမုံဖို့အတွက်စစ်ကောင်စီရဲ့တပ်စခန်းนี่ကိုခြေမုံဖို့အတွက်အဲ့ဒီဒရုန်းนี่ကိုတီထွင်နေပြီဆိုပြီးဒီကနေ့social media မှာတရားဝင်ကြင်ညာလိုက်တာမဲအောင်လိုင်းကဘာပြောသလဲဆိုရင်အယူကြီးရဲ့ဒရုန်းစစ်စစ်ရေးကိုတတိထားကြတဲ့ဒါပေမဲ့မကြောက်ပါနဲ့နော်အယူကြီးရဲ့ဒရုန်းစစ်စစ်ရေးကိုသူတို့စစ်တပ်ကတတိထားကြပါဒါပေမဲ့မကြောက်ပါနဲ့တဲ့နောက်မကြောက်ပဲလဲမหนีပါနဲ့အဲဦးကြီးရဲ့တရုံးစစ်စစ်ရေးကိုတတိထားကြပါတဲ့ဒါပေမဲ့မကြောက်ပါနဲ့တဲ့မကြောက်ပဲလဲမหนีပါနဲ့အဲကြောင့်မင်းအောင်လည်းဟာဘုံတို့ပြည်သူရဲ့စစ်စင်ရေးကိုကြောက်နေပြီဆိုတာအဲ့ဒီစကားတစ်ခုဟာဒါသက်တည်ပဲဟိုတော့လည်းမှာအာနာသိန်း19လတာကာလအတွင်းမှာမင်းအောင်လိုင်းပါဇက်ဖျားကပြည်သူလူထုရဲ့တံပြန်ထိုးစစ်ဆင်မှုတွေကိုတတိထားဖို့ကြောက်ဖို့အတွက်အခုလိုတရားဝင်သူ့ရဲ့ပါဇက်ကဖွင့်ပြောလာတာဒါအင်မတန်မှပြည်သူအတွက်အားတက်စရာသတင်းတစ်ခုပဲမင်းအောင်လိုင်းလိုခေါင်းထိပ်ကြီးကစပြီးတော့ပြည်သူရဲ့ထိုးစစ်ပြည်သူရဲ့လေတက်ပြည်သူရဲ့ဒရုံစစ်စင်ရေးကိုတတိထားဖို့ကြောက်ဖို့တတိပေးနေရပြီဆိုတဲ့ကူကသူတို့စစ်တက်ကဘလို့အခြေအနေရှိနေပြီလဲဆိုတာဒါဘုံဘုံတို့ပြည်သူတွေအားတက်စရာတစ်ခုပဲဒါကြောင့်ဘုံဘုံတို့ပြည်သူတွေရဲ့ထိုးစစ်ဆင်မှုဟာမဲအောင်လိုင်းတော်မှကြောက်လန့်နေရပြီ
မင်းအောင်နိုင်တော်မှသတိထားဖို့ပြောနေရပြီ။မင်းအောင်နိုင်တော်မှကြောက်စိတ်တွေဝင်နေပြီဆိုတာဒါပေါ်လွင်နေထင်ရှားတယ်။ပြည်သူတွေအတွက်အားတက်စရာတစ်ခုဖြစ်တယ်။အားတက်စရာတစ်ခုဖြစ်တယ်။အဲတော့မင်းအောင်လည်း16လတာကာလအတွင်းမှာပပလစ်ပေါ်တရားဝင်သူ့ရဲ့အကြောက်တရားတွေကိုထုတ်ပြလိုက်တာပဲ။နော်ဟောလို့ပြီးသူပပလစ်မှာပြီးသူလူထုရဲ့အရှိမှာသူတို့စစ်တပ်ဟာအင်အားမရှိတော့ပါဘူးကြောက်နေပါပြီဆိုတာကိုသူတို့ရဲ့အကြောက်တရားတွေကိုဘဝတို့ပြီးသူလူထုကိုတည်င်းပေးလိုက်တာပဲဒါဘဝတို့ပြီးသူအတွက်အယံအယံကိုအားတက်စရာတခုပဲပေါ့နော်ဆိုတော့သူတို့မကြောက်လို့လည်းမရဘူးလေတရုံးစစ်စင်ကြီးဆိုတာဟာသူကလေတက်အသေးစားလို့ခေါ်တယ်လေတက်အသေးစားဆိုပေမဲ့နိုင်ငံတကာနိုင်ငံမှာအဲ့ဒီတရုံးစစ်စင်ကြီးကအလွန်အင်မတန်ကအရေးကြီးတဲ့အစိတ်ပိုင်းနဲ့ပါတယ်ဘုန်းတို့ပြည်သူလူထုသိအောင်ပြောပြရမယ်ဆိုရင်အခုယူကရိန်းနဲ့ရုရှားစစ်ပွဲမှာယူကရိန်းမှာလေရင်မရှိဘူးရုရှားမှာလေရင်တွေအများကြီးပဲဒါပေမဲ့အခုရုရှားဟာရှုံးနေတာပဲလीဘာဖြစ်လို့ရုရှားဟာသူ့ရဲ့လေတပ်မှာယူကရိန်းကိုပတ်ပတ်ဆက်ဆက်ကြီးရှုံးနေရတာလဲဆိုရင်အမေရိကန်ကယူကရိန်းကိုဒီလေတပ်အသေးစားလို့ခေါ်တယ်ဒရုန်းတွေထောက်ပံ့အဲ့ဒီတရုံအနေနဲ့ယူကရိန်းစစ်တပ်ဟာတစ်ဖက်ရန်သူရုရှားစစ်တပ်ကိုပြစ်မှတ်ကိုတီတီကျကျတိုက်ခိုက်နိုင်အဲ့ဒီလိုပြစ်မှတ်ကိုတီတီကျကျတိုက်ခိုက်နိုင်တဲ့အတွက်ကြောင့်အခုရုရှားစစ်တပ်ဟာဒီ6လတာကာလအတွင်းမှာယူကရိန်းမှာလေရင်တွေအများကြီးဆုံးရှုံးရတယ်တင့်ကားတွေအများကြီးဆုံးရှုံးရတယ်စစ်သားတွေအများကြီးဆုံးရှုံးရတယ်အမေရိကန်ထောက်ပံ့တဲ့ဒီဒရုန်းတွေကအရန်ထိရောက်တယ်။ဒါကြောင့်ဘုံဘုံတို့ပြည်သူမှာလေတက်လို့ပြောရင်ဒီကနေ့တရားဝင်ကြင်ကြာလိုက်တဲ့ဒီဒရုန်းတွေကအရန်တန်ဖိုးရှိတယ်။အဲ့ဒီဒရုန်းတွေနဲ့ပြန်သန်းပြီးတော့စစ်ကောင်စီရဲ့ရန်ကုန်မန္တလေးအဆရှိတဲ့လေရင်ကွင်းတွေကိုဖျက်ဆီးပစ်လို့ရတယ်။သူတို့ရပ်ထားတဲ့လေရင်တွေကိုဖောက်ခွဲပစ်လို့ရတယ်။နောက်သူတို့ခြေကုပ်ယူထားတဲ့အဓိက main တပ်စခန်းကြီးတွေကိုအဲ့ဒီတရုံးစစ်စီရေးနဲ့ဖောက်ခွဲပြစီပြလို့ရတယ်တိမ့်ပိုက်လို့ရတယ်ဒါကြောင့်တရုံးစစ်စီရေးဆိုတာအင်မတန်မှဒီຫນွေဥတော်လည်းကြီးမှာအရေးပါတဲ့နေရာတစ်ခုကနေဘုံဘုံတို့ပါဝင်လာလိုက်မယ်ဒါကြောင့်မင်းအောင်လည်းမကြောက်လို့မရဘူးလေနော်ဒါကြောင့်လက်ရှိယူကရိန်းတီရုရှားကိုအနာရနေတာဒီတရုံးစစ်စီရေးကြောင့်ပဲဘုံတို့နေဦးတော်လည်းရေးကိုလက်ရှိအဆုံးသတ်ဖို့ဆိုတာကလည်းပဲအဲ့ဒီတရုံးစစ်စင်ကြီးကပဲအဆုံးသတ်ပေးလိုက်မယ်။ဒါကြောင့်မင်းအောင်လှိုင်တို့ဟာဒီကနေ့ဒီတရုံးစစ်စင်ကြီးကိုတတိထားလာရတဲ့အနေအထားတွေဖြစ်လာပြီးကြောက်နေပါပြီဆိုတဲ့သူတို့ရဲ့ကြောက်စိတ်တွေကိုထုတ်ပြောလာရပြီဆိုတာဘုံတို့ပြည်သူတွေအတွက်အလွန်အမတန်မှအားရှိစရာကောင်းတဲ့သတင်းတစ်ခုပဲ။88တုန်းကအာနာသိမ့်နဲ့တလာတဲ့နဲ့ပြီးသွားတယ်62ခုနှစ်တော့ကအာနာသိမ့်နဲ့တလာတဲ့နဲ့ပြီးသွားတယ်။ဘုံတို့90နှစ်တို့ရွှေဝါရုံတော်လန်ကြီးတို့အခု2022 2021 2022နှစ်ဥတော်လန်ကြီးကတော့အဲ့လိုမဟုတ်ဘူး။သူတို့ကိုပြည်သူကိုပြန်ပြီးကြောက်နေရတယ်။ဘယ်တော့သွားမလုံးဂျုံတော့ဘူး။သူတို့မှာအသွင်ယူထားတဲ့စာချုပ်ရစသားတွေပဲရှိတော်တယ်ဆိုတာကဘောတို့ပြည်သူတွေအတွက်ငွေဥတော်လည်းရင်မကြခင်အဆုံးတတ်တော့မယ်ဆိုတော့တက်သည့်တစ်ခုကိုဘုံဘုံတို့ရရတယ်တက်သည့်တစ်ခုရနောက်တစ်ခုကအခုမင်းအောင်လှိုင်ကစစ်တပ်နဲ့ရဲဌာနတွေထဲမှာတေစရိတ်ဆိုပြီးတယောက်ကို3000စီလာစာတိုးပေးတယ်
တေဇရိတ်ကိုယ်စိမ့်တို့နေမတရားကြီးလာပြီเนาะစစ်တပ်ထဲမှာဘယ်သူမှရှေ့တန်းမသွားခြင်းတော့ရှေ့တန်းသွားသမျှအကုန်သေးဘယ်ဥတော်လည်းစကူလာတာကာလတွင်းမှာတေဆုံးက2000စီရီယံက1000ဆိုတော့3000ကျော်ရှိသွားပြီဘသူမှရှေ့တန်းသွားရတဲ့သူမရှိတော့နောက်တန်းမှာကြံပြီးတော့လုံုံရေးယူကင်းဆောက်ပါဆိုတော့လေဘယ်နည်း BDS တွေလာတိုက်မလဲဟာဘယ်နည်း UG တွေလာတိုက်မလဲဟာတဲထိတ်ရင်ဖို့သူတို့ကြောက်နေရတယ်သူတို့ကြောက်နေရတယ်အဲဒီလိုသူတို့ဘုံချုပ်ကြီးတွေအတွက်အောက်ကသေပေးဖို့အခြေတန်းထွက်ပြီးသေပေးဖို့နောက်တန်းမှာလုံလုံချုံချုံနဲ့ကင်းဆောက်ပေးဖို့တယောက်ကို3000စီတိုးပေးတယ်ပြောချင်တာကမဲအောင်လာရသူ့အတွက်လူသားတိုင်းကသူ့အတွက်သေပေးမဲ့သူတွေကိုငွေပေးပြီးတော့ဖုန်းလိုဖြာရောင်းနေရပြီငွေနဲ့မြှားခေါ်နေရပြီဘယ်ကောင်သေးရလဲသေးရတဲ့ကောင်ငွေ3000ရမယ်ဒါပဲအဲရောက်ဘယ်ရောက်လိုက်တက်ဟာအင်မတန်မှဖေဟိုဖေးဖြစ်နေပြီကစင်ကလျာဖြစ်နေပြီအခြေအနေဆိုးနေပြီမလွယ်တော့မကြခင်ဆောင်အကူမှာပဲเนาะမကြခင်ဆောင်းရသည်အကူမှာပဲမင်းအောင်လိုက်စစ်တဲ့တိတိတသားကိုဘုံဘုံတို့ပျက်စီးသွားနိုင်တဲ့အနေထားတခုဘုံဘုံတို့မြင်ရတယ်ဒါဘုံဘုံတို့ပြောတာမဟုတ်သူတို့တတဲမှာကိုလက်တွေကိုဖြစ်ပြက်နေတဲ့ပြဿနာနောက်တစ်ခုကဘုံဘုံတို့ရခိုင်ပြည်မှာအေအေကမင်းအောင်လိုင်းရဲ့အချက်ကြကြတဲ့စစ် viewer ကုန်းကြီး၅ခုကိုတင်ပိုက်ထားတယ်နော်အဲ့ဒါဘိုးဘိုးတို့ပြည်သူလူထုကိုဟိုတနေ့ကပြောပြခဲ့ပြီဒီကနေ့ဆိုလို့ရှိရင်လည်းပဲအေကစစ်ကောင်စီရဲ့ဘင်္ဂလားဒေ့နယ်စပ်စခန်းကိုတင်ပိုက်နိုင်ခဲ့ပြီအဲ့ဒီဘင်္ဂလားဒေ့နယ်စပ်စခန်းဆိုတာလည်းပဲအေအတွက်အရန်ကိုအဓိကကြတဲ့စခန်းတစ်ခုပဲရခိုင်မှာသူတို့စစ်အရှုံးကြီးရှုံးနေဒါကြောင့်ရခိုင်ကအစမ်းတိုက်တုံးပဲရှိသေးတာနော်ပြောချင်တာကလက်တဲ့စမ်းယုံပဲရှိသေးတာတကယ်တိုက်သေးတာမဟုတ်ဘူးအစမ်းတိုက်ယုံလက်တဲ့စမ်းယုံလေးနဲ့ပဲရခိုင်ပြည်မှာစစ်တပ်ကအလကားကြီးပေးသလိုဖြစ်စစ်သားတွေလည်းပဲတရင်တစ်ခုလုံးပြောင်းတက်ခွဲတစ်ခုလုံးပြောင်းသူတို့ရဲ့အဓိကကြတဲ့စခန်းတွေလဲအသိခံရတချို့ထွက်ပြေးဒါတော့ရခိုင်ကစစ်မတိုက်ရသေးဘူးစစ်မတိုက်ရသေးပဲနဲ့ကိုရခိုင်ပြည်မှာကိုမင်းအောင်လိုင်ကမရှုမလရှုံးရခိုင်ပြည်မှာမင်းအောင်လိုင်တက်ကစစ်သားတွေကအပြင်းတော်မှခြေတလန်းကိုမလှမ်းရဘူးဘလောက်အဖြစ်ဆိုးနေလဲဆိုရင်သူတို့စားဖို့တောက်ဖို့အတွက်ကိုမင်းအောင်လိုင်ကလေနဲ့သွားပြီးတော့အပေါ်ကနေရိတ်ခါတွေကိုချပေးရတယ်အပြင်းထွက်ပြီးဈေးမဝင်ရဲ့လို့သူတို့အပြင်းထွက်ပြီးဈေးဝင်ဘာဖြစ်မလဲအပြင်းထွက်ပြီးဈေးဝင်မှရခိုင်အေကတမမှာလေသူအပြင်းထွက်ပြီးဈေးမဝင်ရဲ့မင်းအောင်လည်းကဈေးဝယ်ပြီးတော့လေနဲ့ရခိုင်ပြည်ကိုသွားပြီးတော့ပို့ပေးရတဲ့အနေထားအဲ့တော့ရခိုင်ဟာဘိုးတို့ຫນွေဦးတော်လည်းကြီးမှာပထမဦးဆုံးလွတ်မြောက်နေပြီဖြစ်လာလိုက်မယ်မကြခင်ဖြစ်ကိုဖြစ်လာတိုင်းပဲဟုတ်ဘိုးတို့နောက်တစ်ခုကဒါအန်ယူဂျီဘတ်ဂျက်နဲ့ဆိုင်နေပေါ့နော်အန်ယူဂျီကຫນွေဥမော်ကွန်းသစ်ဆိုပြီးတော့စီမံကိန်းမြေကွက်ဒီပေါ့အဲ့ဒါဘိုးတို့ Facebook ပေါ်မှာတွေ့တယ်ပေါ့နော်ဘယ်နေ့လုံမလဲဆိုတာဘိုးတို့မသိဘူးအခုကလောက်တောင်လှုပ်ပြီးသွားပြီ။ຫນွေဥမော်ကိုတက်မြေကွက်စီမံကိန်းနေ
အရန်လှတယ်အရန်ကောင်းတယ်အဲ့ဒီမြေကွက်တစ်ကွက်ကိုဒေါ်လာ3,200နဲ့ရောင်းတာမြေကွက်ပေါင်း400တရက်ထိုင်းထုတ်ကုန်သွားတယ်ဒေါ်လာ3,200မြေကွက်ပေါင်း400ကိုဘုံဘုံတို့မြောက်ကြည့်လိုက်လေဒေါ်လာတွေဘယ်လောက်ထွက်လာလဲဆိုတော့ဖို့ဖို့လက်တွေမြှောက်ပြလိုက်မယ်ပေါ့နော်မြေကွက်400ကိုတရက်ထက်နဲ့ရောင်းရတာဆိုတော့ဒေါ်လာဘယ်လောက်ထွက်လာလဲဆိုရင်ဒေါ်လာ128,000ထွက်လာတယ်ဒေါ်လာ128,000ထွက်လာတယ်။ဒါတရက်ထက်တရက်ထင်။ဆိုတော့ဒေါ်လာ128,000ဆိုတော့နည်းတဲ့ပတ်စံนี่မဟုတ်ဘူးဗျာ။နည်းတဲ့ပတ်စံนี่မဟုတ်ဘူး။ဒါတော့နေဦးဒေါ်လာရေးမှာဒါအများကြီးအားတက်เสียပါတော့ဘုန်းတို့ကြားရတဲ့သတင်းဟာ။ဆိုတော့အယူကြီးဟာဒီအိမ်ယာစီမံကိန်းမြေကွက်စီမံကိန်းကနေတရက်ထက်နဲ့ဒေါ်လာပေါင်း128,000ကိုရရှိခဲ့တာဒါတော့ဖိုးဖိုးတို့ຫນွေဦးဒေါ်လာကြီးအောင်မြင်မှုအတွက်အရန်ကောင်းမွန်တဲ့သတင်းတစ်ခုပဲပေါ့နော်အားကြောင့်ဖိုးဖိုးတို့ပြည်သူတွေမကြခင်မိုးအကုန်ဆောင်းအကူဒီຫນွေဦးဒေါ်လာကြီးကသိတာထင်ရှားတဲ့အခြေအနေတွေကိုဖိုးဖိုးတို့မြင်ရလိုက်မယ်တွေ့ရလိုက်မယ်လို့ဖိုးဖိုးကတော့ယုံကြည်တယ်ပေါ့နော်ဘဘုံယုံကြည်တယ်နောက်တစ်ခုကဟောတို့ဒီကနေ့သူတို့ဖမ်းဆီးထားတဲ့ NLD အမတ်ဝင်းကြီး3ဦးကိုဒီကနေ့ထောက်ကနေပြန်လွှတ်လိုက်တယ်အဲ့ဒါကသူတို့ဘာကြောင့်ပြန်လွှတ်တာလဲဆိုရင်မကြခင်2023မှာသူတို့ရွေးကောက်ပွဲလုပ်မယ်အဲ့လိုရွေးကောက်ပွဲလုပ်တဲ့အချိန်မှာအလရီပါတီမပါလို့မရအောင်သူတို့ကအလရီပါတီကိုဝင်ပြန်ခိုင်းစေချင်တာနိုင်ငံတကာရဲ့အမြင်မှာပါတီစုံဒီမိုကရေစီရွေးကောက်ပွဲလုပ်တယ်ဆိုတဲ့သတင်းမျိုးကိုသူတို့ကလွှင့်ချင်တာဗျာဆိုတော့စစ်ကောင်စီကသူတို့ပြောလို့ဆိုလို့ရတဲ့သူတွေကိုထောက်ကနေပြန်လှုပ်ပေးမယ်အပြင်မှာရှိတဲ့သူတွေကိုသူတို့စီးယုံမယ်စီယုံပြီးတော့ဒီ NLD ကိုရွေးကောက်ပွဲဝင်ပြိုင်ခိုင်းမယ်အဲဒီကကြာရင်ကျက်ဖို့ပါတီနိုင်မယ်ကျက်ဖို့ပါတီနိုင်လို့ရှိရင်မင်းအောင်လိုက်တမရဖြစ်မယ်အဲဒီလိုရည်ရွယ်ချက်နဲ့ဟိုတို့ NLD ကဝင်ကြီးတွေ NLD ကအမတ်တွေသူတို့ပြန်လှုပ်ပေးတယ်စီယုံနေတယ်ပေါ့နော်ဒါကြောင့်ဘုန်းတို့ပြည်သူတွေအခုမင်းအောင်လိုက်လုံနေတာအကောင့်လုံနေတာမဟုတ်ဘူးသူတမရဖြစ်ချင်ဖို့သူသမရပြခြင်းလို့နိုင်ငံရေးကိုကစားဖို့သူလုပ်နေတာနိုင်ငံပြည်သူလူထုကိုစူးစမ်းဖို့လှည့်စားဖို့သူလုပ်နေတာလှည့်စားဖို့လုပ်တာဆိုတော့မနေ့ကဆိုလို့ရှိရင်လည်းပဲဘုံတို့ခေတ်သစ်မီဒီယာမှာတရက်ထဲနဲ့ကိုစစ်ကောင်စီဘက်က128ရောက်သေးတယ်ပြည်သူဘက်ကသေးတာတရောမှမရှိဘူးကဲဘလောက်အံ့ဩစရာကောင်းလဲဘဘိုးအရင်တပတ်နှစ်ပတ်လောက်ကပြောခဲ့တဲ့စကားလေးတခုရှိတယ်မကြခင်မိုးအကုန်ဆောင်းအကူຫນွေဦးရောက်တဲ့အခါမှာစစ်တပ်ကတနေ့ကိုသူတို့ရဲ့အသေးစင်းဟာ100 200မကတော့တနေ့ကို300 400 500အဲ့လိုဖြစ်လာလိုက်ဘုန်းတို့ဘာကြောင့်အဲ့လိုဖြစ်လာမလဲဆိုရင်သူတို့မှာကတကယ်အရေးချင်းပြေးသွားတဲ့စစ်သားစစ်စင်မရှိတော့ကျန်းဖို့ပါတီဝင်တွေမဘာသာအဖွဲ့ဝင်တွေအဲ့ဒါစစ်တထောက်ခံတဲ့သူတွေကိုယူနီဖောင်းတွေဝတ်အသွင်တွေယူစာကြောင်းစစ်သားတွေအဖြစ်ရှေ့တန်းကိုပို့လုံခြုံရေးတွေစောက်ခိုင်းဟာ PDF တွေကဝင်ပြစ်တိုင်းသားတွေကဝင်ပြစ်အပုံလိုက်အတက်လိုက်သေးဆိုတော့သူတို့ဟာပြစ်သည်မသေးနေတာအတန်ရောက်ကိုသေးနေတာဆိုတော့now ဆောင်းရောက်တဲ့အခါຫນွေရောက်တဲ့အခါ PDF တွေကအင်အားကောင်းလာမယ်ဟော UNG ကလည်းပဲအခု
drone leader တွေကိုထုတ်သုံးလာမယ်အဲ့လိုအချိန်တွေတစ်ခုရောက်လာတဲ့အခါမှာစစ်တပ်ဟာတနေ့ကို200လည်းဖြစ်နိုင်တယ်300လည်းဖြစ်နိုင်တယ်400လည်းဖြစ်နိုင်တယ်500လည်းဖြစ်နိုင်တယ်ဘာမဆိုအကုန်ဖြစ်နိုင်တယ်အခုပဲကြည့်လေဖုန်းတို့ခက်ခဲကြမ်းတမ်းနေတဲ့မိုးတွင်းလို့ကာလာကြီးမှာတော့မှဒါမနေ့ကတရက်တည်းကို128ယောက်ဆိုတဲ့ပမာဏဖုန်းတို့နည်းတဲ့ပမာဏမှမဟုတ်တာနည်းတဲ့ပမာဏမှမဟုတ်တာဒီကနေ့ဆိုလည်းအများကြီးပဲဒီကနေ့ဆိုလို့ရှိရင်လည်းပဲဒါဘလောက်စရင်ထွက်လာမလဲဆိုတာဖုန်းတို့မသိဘူးဒါပေမဲ့အများကြီးပဲစစ်တပ်ကဆိုစစ်တပ်ကလည်းပဲတဖြည်းဖြည်းအများကြီးအဲ့လိုအပုံလိုက်အတက်လိုက်ကိုအလောင်းစီသူမင်းနေဖြစ်နေပြီအလောင်းနေပုံထန့်နေပြီဟောအန်ယူကြီးကလည်းပဲတဖြည်းဖြည်းအင်အားကြီးလာပြီ PDF တွေကလည်းပဲတဖြည်းဖြည်းလက်နက်တွေခဲလန်းရင်ရလာပြီအတိုင်းသားတွေကလည်းပဲသူတို့နေမျိုးတွေကိုတိန်းသိန်းနဲ့တဖြည်းဖြည်းကုန်လာပြီမင်းအောင်နိုင်ကနယ်နိမိတ်ကျင်းမြောင်းလာပြီအင်အားကလည်းမရှိတော့ငွေကလည်းမရှိတော့အဲ့ဒီအချိန်တွေရောက်လာအခုတန်လေမှာသူတို့အချင်းချင်းပြန်ပြီးပြစ်တတ်တာ6ဦးတောင်6កောင်တောင်သေတယ်ပေါ့နော်ဆိုတော့အဲ့ဒါအရင်ကြီးမားတဲ့ဒါသတင်းပေါ့နော်6កောင်တောင်သေတယ်ဆိုတော့အဲ့ဒီလိုဘုန်းဘုန်းတို့သတင်းนี่တိတတိတပို့ပို့ပြီးတော့ကြားလာရလိုက်မယ်မကြားခင်လေတိတတိတပို့ပြီးကြားလာလိုက်မယ်အခုမင်းအောင်လိုင်းရဲ့ပါဇက်ကတော့တရားဝင်ကြီးဆိုရှယ်မီဒီယာပေါ်မှာPDF ดิ AUG ตายซะละเนไกนี่ตริทาผู้จอกผู้ပြောลายาพี่โซเรกูกะตรุมาดิจอกไส้เนี่ยบะลောက်ที่กูต้องลง6ช้าหนีตะเลยดิจอกไส้เนี่ยบะลောက်หลวนมูทาตะเลยอภพวุฒิปิสุดิเมียนจี้บาต้วยจี้บาဒါကြောင့်မင်းအောင်လိုင်းအထီးကိုဒီကြောက်စိတ်တွေကရောက်နေပြီမင်းအောင်လိုင်းကိုယ်တိုင်ကိုကမနေရဲမထိုင်ရဲမရဲမစားရဲမတော့ရဲဖြစ်လာခဲ့ပြီဆိုတော့မကြခင်ဘဘုန်းတို့ဒီຫນွေဥတော်လည်းရဲအဆုံးတတ်တော့မဲ့အနေဓာတ်တစ်ခုကိုရောက်ကိုရောက်နေပြီဆိုတာဒါအသက်တည်ပဲဆိုတာကိုဘုံဘုံပြောပြရင်းနဲ့ဖဝဲရဲ့လက်ကလေးကိုစုံသက်လိုက်ပါလေအားလုံးပြည်သူပြည်သားအပေါင်းတို့ကျမ်းမာချမ်းသာကြပါလေ